Sujaya Design ရှိ နေ တဲ့ တက်ပင် မြား မင်္ဂလာ ပါ Vibe Channel Channel ရာ နေ ပြန် လည် ကြိုဆို လိုက် ပါ တယ် ဩဃာတာ လောက ကြီး မှာ ရှိ တဲ့ တောတောင် တွေ မှာ တက်ပင် နေ ရှင်သန် ပေါက် လည်း ရှိ ပါ တယ် အဆိုပါ တဘာဝ လျောက် ရှင်သန် ပေါက် ရောက် နေ တဲ့ တက်ပင် တွေ အနက် တချို့ တက်ပင် မျိုးစိတ် တွေ ရဲ့ တွင်မြင် တရံ ဟာ တမိုး ထူး ကြ ပြီး အပွဲ အကောင်း ဆုံး တက်ပင် ကြီး တွေ ဖြစ် နေ တတ် ကြ ပါ တယ် ဒီလို မျိုး အံဩဝယ် အကောင်း ဆုံး တွင်မြင် ဆမ်း ပြား နေ တဲ့ တက်ပင် ကြီး တွေ ဟာ ကမ္ဘာ တလောင်း မှာ ရှိ တဲ့ နေရာ တွေ အချို့ မှာ သာ များသော အဖြစ် ရှင်သန် ပေါက် လည်း ရှိ နေ ကြ ပါ တယ် ကျွန်တော် နဲ့ အတူ ဆက် ပြီး ကြည့် လိုက် ကြ အောင် ပါ General Sherman Tree General Sherman Tree တပ်ပင်မျိုးစိတ်ဟာ American ပြည်အောင်စု California ပြည်နယ်မှာ ရှိတဲ့ Sequoia Nation Bat အမျိုးသားဥယျာဉ်အတွင်းမှာ တမူထူးခြားစွာ ရှင်သန် ပိုက်ရောက်လက် ရှိတဲ့ အံပွဲ တပ်ပင်ကြီးပဲ ဖြစ်ပါတယ် General Sherman Tree တပ်ပင်မျိုးစိတ်ဟာ ဒုတိယအဖြစ် ကမ္ဘာကြီးမှာသောင် တပ်ပင်ကြီးပဲ ဖြစ်ပါတယ် သူတို့ဟာ ကမ္ဘာမြင့်ဆုံး ဒါမှမဟုတ် ကမ္ဘာ တပ်ပင်လုံးပတ်ကြီးသော တပ်ပင်ကြီးတွေ မဟုတ် ပေမဲ့လည်း ကမ္ဘာမြင့်ဆုံး တပ်ပင်တွေနဲ့ ကမ္ဘာ တပ်ပင်လုံးပတ်ကြီးသော တပ်ပင်စည်းရုံးတွေမှာ ပါဝင်လျက် ရှိနေပါတယ် ခန့်ထားထွက်ပါတယ် General Sherman Tree တပ်ပင်ကြီးတွေဟာ အပင်တက်တန်းနှစ်ပေါင်း 2300 ကနေ 2900 အထိရှိမယ်လို့ ခန့်မှန်းရပြီး ကမ္ဘာတက်တန်းအရေးဆုံးတပ်ပင်တွေအနက် တပ်ပင်တစ်ပင်အဖြစ် ပါဝင်နေပါတယ် သူ့ရဲ့မြင့်ကတော့ 83.8 မီတာ 285 ပြီရှိပြီးတော့ တပ်ပင်အချင်းကတော့ 9.8 မီတာ 25 ပြီရှိပါတယ် Baobabs Madagascar နိုင်ငံဟာ Africa တိုက်ရိုက်ရှိတောင်ပတ် ပင်လယ်ကမ်းရိုးတန်းလွန် India သမုဒ္ဒရာအတွင်းမှာရှိတဲ့ ကျွန်းနိုင်ငံကလေးဖြစ်ပါတယ် အဆိုပါကျွန်းနိုင်ငံဖြစ်တဲ့ Madagascar နိုင်ငံရဲ့ အနောက်ပိုင်းဒေသမှာရှိတဲ့ ဖွံထူးတဲ့လမ်းတစ်ချောင်းမှာ Baobabs တပ်ပင်ကြီးတွေတည်ရှိရာကြောင့် အဲ့ဒီလမ်းကလေးကို The Avenue of the Baobabs လို့ တင်စားခေါ်ဝါကြပါတယ် Madagascar နိုင်ငံမှာ တမူထူးခြားတဲ့ Baobabs တပ်ပင်ရိပ်သာလမ်းကလေးရဲ့ သဘာဝရှုမြောက်ရေး အလှပါက ကမ္ဘာတလောက် ကမ္ဘာလက်ခီးသွားတွေကို ညှို့ယူဖမ်းစားဆွဲဆောင်နိုင်သာရှိပါတယ် ဒါကြောင့်ဒီသဘာဝပတ်ဝန်းကျင်ရှုမြောက်ရေးအလှပါကို ကြီးစုခံစားလို့တဲ့ ကမ္ဘာလက်ခီးသည်တွေဟာ Madagascar နိုင်ငံကို လာရောက်လည်ပတ်လေ့ရှိကြပါတယ် ဒါကြောင့် Madagascar ကျွန်းနိုင်ငံကလေးဟာ အဆိုပါ Baobabs တပ်ပင်ရိပ်သာလမ်းကလေးမှာ ရေမှန်းအစားဆုံး ကမ္ဘာလက်ခီးသွားတွေကို ဆွဲဆောင်မှုတွေနဲ့ တစ်ခုပါဝင်ဖြစ်လာခဲ့ပြီး Africa တိုင်းမှာ အထင်ရှားကျော်ကြားဆုံး ကမ္ဘာကျော်နေမည်မှတ်သာ သင်္ကေတတစ်ခုလည်း ဖြစ်လာခဲ့ပါတယ် Socotra Dragon Tree ရေမှန်းနိုင်ငံဟာ Arabia ကျွန်းစည်ရဲ့ တောင်ဘက်ကမ်းရိုးတန်းမှာရှိတဲ့ အရှေ့လယ်ပိုင်းဒေသကနိုင်ငံတော်နိုင်ငံဖြစ်ပါတယ် သူ့ရဲ့မြောက်ဘက်မှာတော့ Saudi Arabia နိုင်ငံနဲ့ အရှေ့ဘက်မှာ Oman နိုင်ငံတို့ တည်ရှိနေပါတယ် ရေမှန်းနိုင်ငံမှာရှိတဲ့ Socotra ကျွန်းစုမှာ အံဩဝယ်အလွန်လှပပြီးတော့တမူထူးကြတဲ့ Socotra နဂါးတပ်ပင်တွေလည်း ရှင်သန်ပိုက်ရောက်လျက်ရှိနေကြပါတယ် အဆိုပါ Socotra နဂါးတပ်ပင်ကို ဒေသခံပြည်သူတွေက နဂါးသွေးတပ်ပင်လို့လည်း ခေါ်ဝေါ်ကြပါတယ် Socotra နဂါးတပ်ပင် ဒါမှမဟုတ် နဂါးသွေးတပ်ပင်မျိုးစိတ်တွေဟာ Socotra ကျွန်းစုတဝန်းမှာ ပြန့်နှံ့ရှင်သန်ပိုက်ရောက်လျက်ရှိနေကြပါတယ် Socotra ကျွန်းစုဟာ India သမုဒ္ဒရာအတွင်းမှာရှိတဲ့ ကျွန်း၄ချုံအုပ်စုမှာပါဝင်တဲ့ ကျွန်းတစ်ချုံဖြစ်ပြီး ရေမှန်းနိုင်ငံပိုင်ဆိုင်တဲ့ ကျွန်းလည်းဖြစ်ပါတယ် Socotra နဂါးတပ်ပင်ဟာ တီးရဲ့အသီးတွေဟာ အလွန်သေးငယ်ပြီးတော့ အသားထိုးရဲ့ ပယ်ရီသီးလေး ဖြစ်ပါတယ် အဲ့ဒီသီးလေးတွေကနေ နဂါးသွေးလို့ခေါ်တဲ့ နီနီရဲရဲသစ်စီတွေထွက်လေ့ရှိပါတယ် Cherry ဂျပန်နိုင်ငံ တိုချိုတမြို့လုံးမှာ နွေဦး Cherry ပင်နေ လှန်လှန်ပေါက်ရောက်ရှင်သန်လည်းရှိပါတယ် ကမ္ဘာတလောမှာ ထင်ရှားကျော်ကြားတဲ့ Cherry ပန်းလေးရဲ့အလှကအ အမကန်းဖြစ်လောက်ဖွယ်ရပါပဲ Cherry ပင်နဲ့ Cherry ပန်းဝင်တွေကို ကမ္ဘာတလောမှာရှိတဲ့နိုင်ငံတွေမှာ တွေ့မြင်နိုင်ပေမဲ့လေ ဂျပန်နိုင်ငံမှာ ပွင့်လန်းဝေစားနေတဲ့ နွေဦးရာသီ Cherry ပန်းဝင်တွေရဲ့ အလှပဟာ ဂျပန်နိုင်ငံရဲ့ သဘာဝပတ်ဝန်းကျင်နဲ့ အထူးပဏ္ဍသင့်နေရာကြောင့် တစ်မျိုးတစ်ပါးသာ ထူးခြားတဲ့ Cherry ပန်းရှုမြောက်ခြင်းပုံစံဖြစ်နေပါတယ် ဒါကြောင့် ဂျပန် လူမျိုးတွေဟာ Cherry ပန်းကို အမြတ်တနိုးတန်ဖိုးထားကြပါတယ် ဂျပန် လူမျိုးတွေရဲ့ ရိုးရာယဉ်ကျေးမှုအနေနဲ့ Cherry ပန်း ပွဲတော်အနေနဲ့ ကျေးမှားလေးရှိကြသလို အခြား ရိုးရာယဉ်ကျေးမှုတလေးတွေမှာလည်း Cherry ပန်းကို အထွတ်မြတ်တန်ဖိုးထားကြပါတယ် ဂျပန် နိုင်ငံမှာ နွေဦးရာသီ စစောပိုင်းကာလမှာ ချစ်စရာကောင်းတဲ့ Cherry ပန်းတွေဟာ နိုင်ငံတော်ဝန်းလုံးမှာ ဖူးပွင့်ဝေစားလေးရှိပါတယ် အဲ့ဒီအချိန်ကသမယမှာတော့ သဘာဝပတ်ဝန်းကျင်တစ်ခုလုံးမှာ Cherry ပန်းလေးတွေ လမ်းဆန်းလှပနေရကြောင်း ဂျပန် လူမျိုးရဲ့အနေနဲ့ အိမ်မက်ကဘာရဲ့ရောက်ရှိသွားတဲ့ ပုံစံမျိုး ကြည်နိုးစွာခံစားကြရပါတယ် ဂျပန် လူမျိုးတွေရဲ့ ရိုးရာ Cherry ပန်းပွဲတော် ဂျပန် Brothers ကနေ Sakura Hanami ဆိုတဲ့ပွဲတော်ကတော့ ပျော်ရွှင်စွာကျင်းပတက်ပြီးတော့ အဲ့ဒီပွဲတော်ဟာ နှစ်ပြည့်စေတာကြာရှည်ရဲ့ ဂျပန် ရိုးရာ ဒလေးတစ်ခုလည်းဖြစ်ပါတယ် ပန်းပွဲတော်ကာလမှာ ဂျပန် လူမျိုးမိသားစုတွေ မိတ်ဆက်ပေါင်းတဲ့နေရာက ပန်းဝင်တွေ တပင်လုံး ပူးပွင့်ဝေစားနေတဲ့ Cherry ပင်ကြီးတွေ အောက်မှာ စုယုံပြီးတော့ ရိုးရာ ဆားစာတွေနဲ့ တောက်သုံးဝေရာဖြော်ရည်တွေကို တပြော်တပြားစားတောက်လေ့ရှိပါတယ် ဂျပန် နိုင်ငံ တိုချိုမြို့မှာရှိတဲ့ ဦရဲနို ဘန်းချံ ဥယျာဉ်ကြီးအတွင်းမှာ Cherry ပင်ပေါင်း 1000 ကျော်ရှိရာကြောင့် ဂျပန် လူမျိုးတွေတမကပဲ ကမ္ဘာလက်ခီးသားတွေက Cherry ပန်းအနှံ့ရှုမြောက်ခြင်းတွေကို လာရောက်လက်ပတ်ကြီးစုလေ့ရှိကြပါတယ် Beach အထက်လက်ဒေသမုဒ္ဒရာအတွင်းမှာရှိတဲ့ Ireland နိုင်ငံမြောက်ပိုင်းဒေသမှာ ရှင်းလွန်ခဲ့တဲ့ 18 ရာစုကာလတည်းဟာ မိသားစုတစုဟာ Beach တပ်ပင်တွေကို လမ်းတစ်လျှောက် စီတန်းဆိုင်ပြထားခဲ့ပြီး Dahish အမည်ရှိတဲ့ ရိပ်သာလမ်းကလေးဖြင့် ထင်ရှားကျော်ကြားလာခဲ့ပါတယ် အဆိုပါ Dahish ရိပ်သာလမ်းလေးဟာ ရှီလျားပြီးတော့ လမ်းတစ်လျှောက် ဘေးတစ်ဖက်တစ်ချက်စီမှာ Beach တပ်ပင်တွေ အစီအလှပစွာ ပိုက်ရောက်လျက်ရှိနေကြောင်း မက်ဆီပတာရာဖြစ်ပြီးတော့ အလွန်တရာလှပရဲ့ရိပ်သာလမ်းလေးဖြစ်ကမ္ဘာတလောရေပန်းစားထင်ရှားကျော်ကြားလာခဲ့ပါတယ် ဒါကြောင့်မြောက်အိုင်ယာလန်မှာ
ແລະຫີຊີຕາລັງກໍກະບາເລຄີດວາດີນິດຕະສວາຕະປ່ອງໃຫຍ່ຊົງຕະບາວະປາວິນຈິນຊຸມຍໍກັນຫຼາປາຜິດລາບີກະບາເລຄີດາຍນີ້ເນຕະນິດປັດລົງສີກາເລຊີນີວ່າເດເມກັນປຽວຊູອະແມດຸສີລາເທຊຸເປັນຈີແມດຸສີລາເທຊຸເປັນຈີອະເມກັນປຽວຊູກາລີຟໍເນຍປີນເດ Great Basin ပြီးခင်ကသူတို့ကိုကဘာတဒန်ရင်ဆောင်တပင့်ကြီးတွေဖြစ်ယူဆထားခဲ့ကြပါမယ်လေအပင့်တဒန်နှစ်ပေါင်း900ရှိရာကျော်ရှိရာရောကဘာတဒန်ရင်ဆောင်တပင့်ကြီးတွေနဲ့တပင်ဖြစ်ပါဝင်နေပါတယ်ဒီခင်ကသူတို့ကိုကဘာတဒန်ရင်ဆောင်တပင့်ကြီးတွေဖြစ်ယူဆထားခဲ့ကြပါမယ်လေအဆိုပါကဘာတဒန်ရင်ဆောင်တပင့်နှစ်ပင်လုံးဟာ ဟုတ်ကဲ့ပါပြည်သူများခင်ဗျာဒီနေ့မှာတင်ဆက်ပေးခဲ့တာကတော့ကမ္ဘာထူးခြားဆုံးတပင့်ဒီဇိုင်းတွေအကြောင်းပဲဖြစ်ပါတယ်နောက်နေ့မြန်မာလေးစိတ်ဝင်စားပွဲမုသူရရဝဲရအကြောင်းလေးကိုဆက်ပြီးတင်ဆက်ပေးတော့မှာဖြစ်လို့ Like and Subscribe လေးလုပ်ပေးသွားကြပါဦးဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးရအတွက်ကျေးဇူးတင်ပါတယ်နောက်ထပ်ဗီဒီယိုမှာပြန်လည်ဆုံတွေ့ကြပါမယ်